这个时候，江大瑞把问孙磊搁家嘞，这两手年年也泥拉干，啊，顿都上月前看他嘛，彭子宝中秋节、冬节也洗个来了，对呀吧嘞？彭子宝中秋节里这个年年也龙安村里嘛，龙安瑞把问内幕，今年也他那瑞奶奶，今年等于母狗被别人打死母表外，阿妈感觉被也没了，莫得 UBC 奥克拉皮都高喊土王个说话嘞，这边那是对亚洲被老泥拉干嘛？龙安收破奶奶。这要孙女管过，这要问伯伯呢。年年龙眼人呢，不得的。以前面的也等人不抢活嘞，上月伯伯来当收个吧嘞。年年一个什么龙眼的八万步，以天平的民俗来讲，啊，比如你年年一个什么龙眼的老宅那里拿，老宅那里拿来的，比如八万那里民俗来讲，我的比较大的的，一些的苦的，我去把嘞，以大饼我，比如的往那。ကျွန်တော်တို့ဒီဟိုတင်တန်းဆွေးနွေးပွဲမှာပါခဲ့တဲ့ဒီ delegate တွေအားဖြင့်ကျွန်တော်တို့ဒီ organizer တွေကိုဒီတင်ဆက်ပြန်ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့သူတို့ဟိုတောင်းဆိုလိုတဲ့အချက်တွေကျွန်တော်တို့တွေ့ပြီးခဲ့ပါတယ်။ဒီကျွန်တော်တို့ဒီဒီပါရေးကုမ္ပဏီအနေနဲ့ဆင့်ဒီတက်ဆိုင်ရာအဖွဲ့စုဖွဲ့တွေကိုကျွန်တော်တို့ရဲ့ဒီအတန်အေးအတန်အေးကျွန်တော်တို့ရဲ့ပါဝင်ခွင့်နဲ့ပတ်သက်ပြီးတော့ဟိုတောင်းဆိုသွားကြမှာပါ။ဟိုကျွန်တော်နောက်တစ်ချက်ပြန်ကြည့်ရမယ်ဆိုရင်ဒီငြိမ်းချမ်းရေးမှာပြီးခဲ့တဲ့ဒီ21ရာစုပြည်ထောင်လုံးကလည်းလူကြီးပါဝင်မှုကို30ရာခိုင်နှုန်းထိတိုးမြှင့်ဖို့ပြုလုပ်ခဲ့ပြီးကျွန်တော်တို့လူငယ်တွေပါဝင်မှုကိုလည်းဒီဒါကိုင်တို့တို့ဒီဟိုတို့ကျွန်တော်တို့ဟိုပြစ်နာနိုင်မယ်လို့လည်းကျွန်တော်တို့ယုံကြည်ပါတယ်။ဘုံသဘောတူညီချက်ကိုလည်းစူးစီးပြီးပြည်ထောင်စုငြိမ်းချမ်းရေးပူးတွဲဆွေးနွေးမှုကော်မတီ UPDJC ကိုတင်ပြသွားမှာဖြစ်တယ်လို့သိရပါတယ်။ပြည်ထောင်စုငြိမ်းချမ်းရေးညီလာခံအသွင်တူဆောင်ရွက်ချင်းဆွေးနွေးပွဲကိုနိုဝင်ဘာလ19ရက်နေ့ကနေ23ရက်နေ့ထိ5ရက်ကြာပြုလုပ်ခဲ့ပြီးကျောင်းသားကျောင်းသူပေါင်း80ဦးတက်ရောက်ခဲ့တယ်လို့သိရပါတယ်။ဒီဆွေးနွေးပွဲမှာလူမှုရေးကဏ္ဍတွေကအချက်တစ်ခုဖြစ်တဲ့တိုင်းရင်းသားဘာသာစကားသင်ကြားခွင့်ရရှိရေးဆိုတဲ့အချက်ကိုဆွေးနွေးကြကြတာဖြစ်တယ်လို့သိရပါတယ်။